လာမယ့်နိုဝင်ဘာလမှာကျင်းပမယ့်2020အထွေထွေရွေးကောက်ပွဲမှာအင်အားကြီးပြည်မနိုင်ငံရေးပါတီတွေကိုအနိုင်ယူဖို့ပြည်내အသီးသီးကတိုင်းရင်းသားပါတီတွေစုပေါင်းပြီးဝင်ရောက်ရှင်ပြိုင်မှုဆိုင်းပြင်နေကြပါတယ်။ကယားပြည်နယ်မှာဆိုရင်အင်အားကြီးပါတီနှစ်ခုဖြစ်တဲ့လက်ရှိအာဏာရပါတီ NLD နဲ့ပြည်ခိုင်ပြိုးပါတီကိုရှင်ပြိုင်မှုအတွက်ဒေသခံလူငယ်ရေးအများစုပါဝင်တဲ့ကယားပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP ကစနစ်တကျပြည်စင်နေတာတွေ့ရပါတယ်။ဒီလိုစနစ်တကျပြင်ဆင်နေတဲ့ကယားပြည်နယ်ဒီမိုကရက်တစ်ပါတီအတွက်ဖရိုဆိုမျိုးနယ်ကနေဝင်ရောက်ရှင်ပြိုင်မဲ့ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းကိုဓီတီလေတယောက်အပါအဝင်ဖြစ်ပါတယ်။ဒီကတော့နံပါတ်1ကတော့ဒီအဲမှာရှိတဲ့ဒေသခံတချို့ရဲ့တောင်းဆိုမှုပေါ့နော်။အရာရဲ့နောက်ကျွန်တော်တို့ပြည်နယ်အရေးပြပြဒီနိုင်ငံအရေးပြပြအရေးကြီးတဲ့ကာလာရောက်နေတာပေါ့နော်။ဒါကြောင့်တခြားနိုင်ငံရေးတွေးခေါ်မရှိတဲ့လူတွေဖြတ်တန်းမှုမရှိတဲ့လူတွေဝေးမှဟိုရှင်ပြိုင်မှနိုင်ရဝိုင်းမှဟိုပြည်သူတွေအကျိုးမပြုမှဆိုလို့ပေါ့နော်ကျွန်တော်ဝေရရှင်ပြိုင်ရချင်းဖြစ်တယ်ကယားပြည်နယ်ဒီမိုကရက်တစ်ပါတီကတိုင်းရင်းသားပါတီတစ်ခုအနေနဲ့ယက်တည်နေတာဖြစ်ပြီးဒေသခွင့်ပြုရေးနဲ့ဒေသခံတိုင်းရင်းသားတွေရဲ့အခွင့်အရေးတွေကိုပြည်မပါတီကြီးတွေထက်ပိုပြီးလှုံ့ဆော်ပေးနိုင်တယ်လို့ယုံကြည်လက်ခံထားတာဖြစ်ပြီး2020မှာအနိုင်ရရင်ပြည်내အုပ်ချုပ်ရေးရန်ရဲမှာဒေသခံတွေပါဝင်နိုင်ဖို့ကိုပြည်내ကိုယ်တိုင်အုပ်ချုပ်ခွင့်ရဖို့မျှော်လင့်နေတာလည်းဖြစ်ပါတယ်။အဲ့ဒီပါတီမှာဝင်ရောက်အရွေးခံမဲ့ကိုဓီတီဆိုတဲ့ကရင်ပြည်လူငယ်ဟာ2018ခုနှစ်မှာဗိုလ်ချုပ်ကြီးချုပ်ကိုဆန့်ကျင်ဆန္ဒပြရင်းလူသိများလာတဲ့သူပါ။2018ခုနှစ်ကကယားပြည်နယ်မှာဗိုလ်ချုပ်ကြီးချုပ်စိုက်ထူလာတဲ့ပတ်သက်ပြီးပြည်내အစိုးရအာဏာပိုင်တွေနဲ့ဒေသခံကရင်ပြည်လူငယ်တွေအကြားပဋိပက္ခတွေဖြစ်ပွားခဲ့ပြီးအကြမ်းဖက်ဖြိုခွင်းခံရတာတွေလည်းရှိခဲ့ပါတယ်။ဗိုလ်ချုပ်ကြေကျုပ်ကန့်ကွက်ရမှာပါဝင်ခဲ့တာကြောင့်ကိုဓီတီအပါအဝင်ကရင်ပြည်လူငယ်ရှောက်ရောက်ဟာနိုင်လွတ်လုံဥပဒေပုံမှန်30နဲ့ထောင်ဒဏ်6လချမှတ်ခံခဲ့ရပါတယ်။ကိုဓီတီနဲ့အတူဗိုလ်ချုပ်ကြေကျုပ်ကိစ္စကြောင့်အဖမ်းခံခဲ့ရတဲ့ကရင်ပြည်အမျိုးသားလူငယ်အစည်းအရုံးဗဟိုဦးဆောင်ကော်မတီဝင်ခူးကျူးဖဲကေကဗိုလ်ချုပ်အောင်ဆန်းနဲ့ပတ်သက်ပြီးခံယူချက်ကိုအခုလိုပြောပြပါတယ်။ဗိုလ်ချုပ်အောင်ဆန်းနဲ့ပတ်သက်ရင်ကျွန်တော်တို့ကချစ်ခင်တဲ့လူတွေပဲ။ဒီပြည်နယ်မှာဟို2000ဟိုမလွတ်လပ်တဲ့အချိန်တုန်းကတည်းကဗိုလ်ချုပ်အောင်ဆန်းမွေးနေ့ကိုကျွန်တော်တို့လူငယ်တွေကလှုပ်ခဲ့တယ်။အာဇာနည်နဲ့ခန္ဓာတွေကိုကျွန်တော်တို့လှုပ်ခဲ့တယ်။ဟိုအဲ့အချိန်တုန်းကစစ်ထောက်လိုင်းရေးတွေရဲထောက်လိုင်းရေးတွေကအရန်ကြက်တဲနေတဲ့ကာလမျိုးမှာတော့ကျွန်တော်တို့လှုပ်ခဲ့တယ်။အဲ့ဒီအခုချိန်မှာဗိုလ်ချုပ်အောင်ဆန်းကိုချစ်ပါတယ်ဆိုလို့ဆိုပြီးပြောနေတဲ့လူတွေတယောက်မှမပါခဲ့ဘူး။အခုကျမှဟိုအနာရရေးနဲ့နေရာရရေးအတွက်ဗိုလ်ချုပ်ကိုချစ်ပါတယ်လို့ပြောရင်တော့ဟိုကျွန်တော်တို့ကဟားစရာရှိတယ်ကျွန်တော်ဒီကိစ္စပြောနေတယ်ဆိုတာကဂရင်းနီဘီရဲ့တမိုင်းဂရင်းနီအမျိုးသားတွေရဲ့လူနေမှုဘဝဂရင်းနီအမျိုးသားတွေရဲ့နိုင်ငံရေးနားလည်မှုတွေနဲ့ပတ်သက်ပြီးကျွန်တော်တို့ကပြောနေရတာဖြစ်တယ်ကယားပြည်နယ်ရဲ့အထင်ကရလည်းဖြစ်နောက်ဆုံးစော်ပွားမျိုးဆက်လည်းဖြစ်သလိုပြည်သူတွေအပေါ်အောဆာဒီကမာလည်းရှိတဲ့အရင်ကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဥက္ကဋ္ဌလည်းဖြစ်ခဲ့ဘူးတဲ့လက်ရှိကယားပြည်နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာခင်စီသူကတော့ဗိုလ်ချုပ်ကျေးရွတ်စိုက်ထူရာနဲ့ဗိုလ်ချုပ်အောင်ဆန်းအပေါ်ဒေသခံတိုင်းရင်းသားတွေရဲ့အမြင်နဲ့ပတ်သက်ပြီးအခုလိုသုံးသပ်ပါတယ်ဗိုလ်ချုပ်ကျေးရွတ်ဆိုတာကလည်းဒါကျွန်တော်တို့ကယားပြည်နယ်အနေနဲ့ကတော့တမိုင်းဖြစ်စဉ်ဆိုတာလည်းဟိုမတူ क्वे ပြားတဲ့တမိုင်းဖြစ်စဉ်လေးရှိတော့ကဥပမာပြောရရင်တော့ဒါကျွန်တော်တို့ကဒီ proper ဘာမှတည်းမပါတဲ့ဟိုလွတ်လပ်ပြီးသား Crane Independent State ဆိုတာရှိပြီးသားရှိတဲ့အခါကျတော့ဗိုလ်ချုပ်ကျေးရွတ်ကိုတော့ဒါလွတ်လပ်ရေးဖောက်ခင်ဆိုပြီးတော့လာစိုက်ထူတဲ့ပုံစံကိုတော့ဒါတော့ဘာလို့မဆိုတာသူလုတ်ပေးထားတဲ့လွတ်လပ်ရေးမဟုတ်တော့နည်းနည်းဟိုလက်မခံနိုင်တာဖြစ်သွားတယ်လို့တော့မြင်ပါတယ်ကိုဓီတီဟာနိုင်ငံရေးကိုဗိုလ်ချုပ်ကြေညာကိစ္စမှဆက်လုပ်ခဲ့တာမဟုတ်ပါဘူးစစ်အစိုးရလက်ထက်ကလေးကနိုင်ငံရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့တဲ့ကိုဓီတီဟာ2008ဖွဲ့စည်းပုံအခြေခံဥပဒေကိုကန့်ကွက်ခဲ့တာကြောင့်2008ခုနှစ်စစ်အာဏာရှင်လက်ထက်မှာထောင်ဒဏ်32နှစ်ချမှတ်ခံခဲ့ရပြီးလွိုက်ကော်ထောင်နဲ့မန္တလေးထောင်တွေမှာဖမ်းဆီးချုပ်နှောင်ခံခဲ့ရပါတယ်ကျွန်တော်တို့2008မှာကအနိုကမ်ပိန်းပေါ့နော်ဒီ2008အခြေခံဥပဒေကတော့ကျွန်တော်တို့နိုင်ငံတည်းမကောင်းဘူးနော်ဆိုတော့ဒါတွေကိုမလက်ခံဘူးကျွန်တော်တို့လှုပ်ရှားမှုတွေလုပ်တယ်တင်တန်းတွေခူးပေးတော့ပေါ့အခေတော့ UG ပေါ့ဒီလူဝဲလောက်ခဲ့ရတယ်ပြီးမှကျွန်တော်တို့ဒီစာတွေဖြန့်တယ်အဲစီးတွေလိုက်မောက်တော့ပေါ့နော် notebook အညူတွေလောက်တယ်ဆိုတော့ကျွန်တော်ဖန်ခံရတယ်ဖန်ခံရတော့ကျွန်တော်တောင်းရောက်ထောင်ကြတယ်ပေါ့နော်
ဒါပေမဲ့2012ခုနှစ်သမရဦးသိန်းစိန်လက်ထက်မှာလွန်ငင်းချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာခဲ့ပါတယ်။ပြန်လည်လွတ်မြောက်လာပြီးနောက်ပိုင်းမှာလည်းကရင်ပြည်လူငယ်တွေနဲ့အတူနိုင်ငံရေးလှုပ်ရှားမှုတွေမှာပါဝင်ခဲ့သူဖြစ်ပါတယ်။2008မှာဒီဟိုနိုင်ငံရေးလှုပ်ရှားမှုနဲ့ဟိုထောင်ချဖူးတော့ဗောနော်။2012မှာဟိုလူငယ်ချမ်းသာဗောနော်။နဲ့လွတ်လာတယ်။အဲပြီးမှကျွန်တော်ဒီကရနီပြည်လူငယ်များတမကဗောနော်။ဟိုနိုင်ငံရေးမှာလူငယ်တွေပါဝင်နိုင်အောင်ဗောနော်လူငယ်အတန်းတွေဟိုပါဝင်နိုင်အောင်ဆိုရင်မှဒီလူငယ်တမကဖွဲ့တဲ့မှာကျွန်တော်ပါဘူးတယ်2015အထိဗောနော်ပြီးတော့ကျွန်တော်ဂရနီပြည်တောင်သူလယ်တမတမကမှာလည်းပါတော့ဗောနော်ဒီပြီးခဲ့တဲ့တလောထိဗောနော်ရေကောက်ပွဲဝင်မဲ့ကာလအထိကျွန်တော်ပါဘူးတယ်နိုင်ငံရေးတက်ကြွလှုပ်ရှားသူတယောက်ဖြစ်တဲ့ကိုရီးဒီဟာပြီးခဲ့တဲ့2015ခုနှစ်ထွေထွေရွေးကောက်ပွဲမှာပြည်ထောင်စုပါတီကိုဖြုတ်ချနိုင်ဖို့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဝန်ရံခဲ့ပြီးအဖွဲ့ချုပ်အောင်နိုင်ရေးအတွက်တိုင်းရင်းသားလူငယ်တွေနဲ့အတူတက်ကြွစွာပါဝင်ခဲ့ပါတယ်။ NLD ကိုကျွန်တော်ဝန်ရံတယ်ဆိုတာကဟိုနောက်တစ်ခုကဒီဆရာနာရှင်တော်လိုင်းခေစစဲပေါ့နော်ဆရာရှင်နဲ့2015အထိပေါ့နော်ကျွန်တော်တိုင်းသားတွေနဲ့မဟာမဲလောက်လဲကျွန်တော်တိုင်းသားဖက်ရလဲလက်နက်ကန်တော်လိုင်းအုပ်စုတွေရောဒီဟိုမြေပေါ်ပေါ့နော်လှုပ်ရှားမှုနော်ပါတီနိုင်ငံရေးအားလုံးကဟိုဝိုင်းရံကြတော့ပေါ့နော်အစိုးရလည်းတူတူပေါ့နော်ကောင်းလည်းတူတူဆိုရင်မှနေလာတဲ့အတွက်ကျွန်တော်တို့နားလည်ရင်မှသူတို့2015ဟိုအာဏာရလိုက်ပေါ့နော်ကျွန်တော်တိုင်းသားရေးပြည်ထောင်စုရေးကိုပုံမှန်လောက်နိုင်မယ်စဉ်းစားပေးနိုင်မယ်လို့ကျွန်တော်အများကြီးမျှော်လင့်လို့2015မှာဟိုသူတို့ဝိုင်းရခဲ့တာပါဟုတ်ဒါပေမဲ့2015ရွေးကောက်ပွဲအပြီး NLD အာဏာရပြီးနောက်ပိုင်းမှာတော့ကြားပြည်နယ်နဲ့နိုင်ငံရေးအခြေအနေတွေဟာကိုဒီဒီတို့မျှော်လင့်ထားသလိုမဖြစ်လာခဲ့ပဲအရင်အစိုးရတွေလိုပဲတိုင်းရင်းသားအခွင့်အရေးတွေမျက်ကွယ်အပြုခံရသလို NLD အနေနဲ့ပြည်နယ်အရေးထက်ပါတီအရေးကိုဦးစားပေးလာတယ်လို့သူတို့မြင်လာခဲ့ပါတယ်ဒီငါးနှစ်အတွင်းကတော့ဟိုသူတို့ကဟိုနိုင်ငံရေးရလှုပ်ဆောင်တာထဲပေါ့နော်ဟိုပါတီရေးပူဇော်ပေးတယ်နော်ပုဂ္ဂိုလ်ရေးပေါ့နော်ပါတီရေးလို့ပြောရင်တော့ဟိုဒီ NLD ပေါ့နော်မြန်မာဒီမိုကရေစီဖွဲ့ချုပ်ဟိုပုံရိပ်တဲ့မဲ့ဟာတွေဟို popular ကိုဆက်ထိုင်မဲ့ဟာတွေကိုအဓိကစဉ်းစားမှလှုပ်တယ်ပုဂ္ဂိုလ်ရေးကပြောရင်ဒေါ်စုအခြေပြုပေါ့နော်ဒေါ်စန်းစုကြည်အခြေပြုစဉ်းစားမှလှုပ်ဆောင်တာအဲဟာတွေပဲကျွန်တော်တွေ့ရတယ်ပေါ့နော်ပြည်တော်စုတကူလုံးရဲ့ရည်ရှိနိုင်ငံရေးဟိုဖက်ဒရယ်ကိစ္စပါညာပေါ့နော်ရည်ရှိနိုင်ငံရေးကိုစဉ်းစားမှလှုပ်ဆောင်တဲ့အရှိအပြောတဲ့ခုကိုအခြေခံမှလှုပ်ဆောင်တာပုံများပါဒါအပြင်ပြီးခဲ့တဲ့အစိုးရ20လုံးလွှတ်တော်ကနေပြီးတော့အစိုးရကိုထိန်းချုပ်နိုင်မှုဟာအလွန်အားနည်းခဲ့တယ်လို့ကိုဒီဒီကရှုမြင်ခဲ့ပါတယ်လွှတ်တော်ထဲမှာလည်းအနိုင်ရပါတီကကိုယ်စားလှယ်ပုံများနေတာကြောင့်အခုလိုဖြစ်တာဖြစ်နိုင်တယ်လို့သုံးသပ်ပါတယ်ဒါကြောင့်2020အထွေထွေရေကောက်ပွဲကတဆင့်အစိုးရမဖွဲနိုင်ပေမဲ့လည်းတိုင်းရင်းသားပါတီတစ်ခုအနေနဲ့အစိုးရနဲ့လွှတ်တော်ကိုအပြန်အလှန်ထိန်းချုပ်နိုင်ဖို့ကြရားပြည်သူတွေရဲ့အတန်ကိုလွှတ်တော်ကတဆင့်တနိုင်ငံလုံးတည်အောင်လှုပ်ဆောင်သွားနိုင်မယ်လို့ကြရားပြည်နယ်ဒီမိုကရက်တစ်ပါတီကဝင်ပြိုင်မဲ့ကိုဒီဒီကမျှော်လင့်နေပါတယ်သူတို့ပြောနေတာရှိတယ်ပေါ့နော်မင်းတို့တိုင်းရင်းသားပါတီတွေအစိုးရမဖွဲနိုင်ပါဘူးလို့ပေါ့နော်အဲညူတွေနဲ့ဟိုသူတို့လိုက်ပြောနေတာရှိတယ်ပေါ့နော်အဲ့တော့ကတော့ကျွန်တော်တို့ကတော့ဟိုကျွန်တော်အစိုးရမဖွဲ့နိုင်ဟုတ်တယ်ဘောနော်အဲတူတော့ကျွန်တော်တို့ကဒီလူတော်ထိန်ချောင်းမယ်ပြီးကျွန်တော်ပြည်သူတွေကိုနိုင်ငံရေးရတည်ဆောက်ထားခြင်းလေဆိုတော့အဓိကဘောနော်ဒီပြည်သူရဲ့အမျိုးသားရဲ့နောက်ပြည်နယ်လူတော်တွေမှာအများဆုံးအနိုင်ရဖို့အတွက်ကျွန်တော်မျှော်မှန်းထားတယ်အဲ့လိုနိုင်ရမှသာဆိုတခုခုသိရင်တော့ဟိုပိုအဆင်ပြေတော့ဗောဆိုတော့အဲလိုမျိုးမှန်းလဲနောက်ပြီးကျွန်တော်တို့ပြည်နယ်ရဲ့နိနာမှုဆုံးရှုံးမှုတွေကျွန်တော်ပြည်နယ်ရတဲ့ရထားတာတွေကျွန်တော်တို့ပို့ပြီးမှဟိုတနင်္ဂနွေလုံးပေါ့နော်တည်အောင်ပို့ပြောနိုင်ဖို့အတွက်ကျွန်တော်ပို့မျိုးမှန်းပါဟုတ်2015ရွေးကောက်ပွဲပြီးနောက်ပိုင်းကြရားလူမျိုးစုဒီမိုကရေစီပါတီနဲ့လူမျိုးပေါင်းစုံဒီမိုကရေစီပါတီတို့ကပူးပေါင်းခဲ့ပြီးကြရားပြည်နယ်ဒီမိုကရက်တစ်ပါတီ KYSDB ကိုထူထောင်ခဲ့ကပါတီဝင်အင်အား2000ကျော်ရှိပြီး2019ကြားဖြတ်ရွေးကောက်ပွဲမှာပြည်နယ်လွှတ်တော်တနင်္ဂနွေအနိုင်ရရှိခဲ့တာဖြစ်ပါတယ်
2010ရွေးကောက်ပွဲမှာပြည်ခိုင်ဖြိုးပါတီကနေအနိုင်ရရှိခဲ့ပြီးသမရဦးသိန်းစိန်လက်ထက်မှာကယားပြည်နယ်ဝန်ကြီးချုပ်ဖြစ်ခဲ့တဲ့ဥက္ကမောင်ဦးကလည်းကယားပြည်နယ်ဒီမိုကရက်တစ်ပါတီကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ကယားပြည်နယ်မှာလူဦးရေ3သိန်းကျော်နေထိုင်ပြီးမြို့နယ်9မြို့နယ်ရှိတာဖြစ်ပါတယ်။တပည်နယ်လုံးမှာမဲဆန္ဒနဲ့34နေရာရှိပြီးကယားပြည်နယ်ဒီမိုကရက်တစ်ပါတီကနေရာ30ဝင်ရောက်ရှင်ပြိုင်မှာဖြစ်ကာကျန်တဲ့4နေရာကိုမိဖက်ပါတီတစ်ခုဖြစ်တဲ့ကယားမျိုးသားပါတီကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ကယားပြည်နယ်အတွင်း2020ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ပါတီ73ပါတီနဲ့တတိယပုဂ္ဂလတနင်္လာဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးလက်ရှိအနာရပါတီ NLD နဲ့ပြည်ခိုင်ဖြိုးပါတီဟာကယားပြည်နယ်ဒီမိုကရက်တစ်ပါတီအတွက်အဓိကရှင်ပြိုင်ရမယ့်ပြိုင်မဲ့ပါတီတွေဖြစ်နေပါတယ်ရှင်။